Education Channel. Education Channel. ไอ้เทมมามาปาเดอะจ้องอ่ะเลยตลอดนี่เลยนะบ้านนี่เลยเสียก็บาตาเยใส่อ่ะเป็นจานนี้ยาโหทานนี้สอนแล้วไปอย่างมานี่โอเคโอเคป่ะโอเคอารมณ์อารมณ์ก็เปียๆอ่ะไอ้อย่างนี้มาเสียก็บาเจอว่าแล้วตัวคลีโหตัวปုံนี้เนี่ยเดี๋ยวคุณเอาไปแล้วทีไอ้นี่ดีกว่าอะพ้องอ่ะดีปုံนี้เนี่ยมาลูกค้ามาป่ะพ้องๆนี่ล่ะเนี่ยทับเดี๋ยวพอดีสีใบนี่ดีอู้นี่ก็ทุบไปอ่ะไอ้เนี่ยนี่มาตู้เนี่ยพอดีสั่นเสร็จไป
ပါရင်ချက်တယ်ဒီခါလေးကိုတွဲဖို့အစုကောင်းတဲ့တွဲဖို့အဲ့လိုမျိုးဒီကျောင်းမှာဆိုလို့ဆွေးနွေးကောင်းတဲ့ဆိုလို့ရှိရင်သူတို့ကဆုံးဖြတ်ချက်ပတ်ဖို့ရည်ရဲ့ခါကြလို့ရှိရင်ဘာလို့မသိရင်ကသူတင်ရတဲ့ခါလေးတွေကိုလည်းသူနောက်ပို့ပြီးမှတ်မိသွားမှာအော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ Okay, okay, bye. Okay, okay, ကျွန်တော်ကြိုက်တဲ့အချက်ပေါ့နော်ဒါပါလဲဆိုတော့ဆရာတရားမှာရှိတဲ့အချက်တွေကိုကျွန်တော်သွားကြည့်နေတာကျွန်တဲ့ချက်တရားတော့ရချင်းပြီးသွားတဲ့ဆိုင်ချမိုင်းနေတော့ဒီလိုပါပဲဒါလေးလည်းဆိုတော့ကျွန်တော်ကလည်းဆိုတော့အချိန်ကိုသူကအလေလတ်ဆုံးဖြတ်ပြီးတယ်ကလေးတွေကိုခုပိုင်းအချိန်ကိုပြခိုင်းတဲ့ဒါတော့သမီးတို့လေ့လာအချိန်လောက်ကြာကိုတယောက်ဘုတ်ဖွဲ့တီကတော့နေရောက်ပါမယ်ဟောတာလေနမင်းန
ने तो चनडो का लोग ने पी ले पियो ए के तो भी दूर मा श्यामा क्यों में तू क्यों में अदुआ लो मथे मने एरा तो अच्छे ले टेप लाइक ना ले ले दो सो भी ऑटो 1 ने 2 ले याओ आ 1 ले याओ को अच्छे को मी सो दे आ मा क्लियर ऑटो फिट बा डाले हो दी तीन नी बा ना नी सने पे मा डाले चनो आ श्या आ ता के बा ना चनो टेक के छे ना का बा ले सो तिंगन दा तू आ फाइनल ने सुरा चनडो दी तिंगन आ जी ये वीडियो तिंगन दा मा सुरा श्यामा तू ये तिंगन दा पिन सिन ना फला फाइनल ले क्लियर မတင်းဒီချင်းတင်းနေတဲ့ချင်းတင်းပြီးတဲ့ချင်းအချင်းကလေးကိုပိုင်းပြီးတော့လေ့လာပြီးတော့လေ့လာဖို့ဆိုပြီးတော့ဒါဆရာရဲ့ပတ်ဘူးမော်နော်သင်္ကန်းစာချီအောင်ရဲ့ကျင့်ညင်းအောင်ရဲ့လေးလေးမြန်မြန်နဲ့အချင်းနဲ့အဆင်ပြောင်းဆိုပြီးသူကသင်္ကန်းစာပိုင်းလို့လုပ်သွားတာဒါဆရာပြောက်ရဲ့အဲ့ဒါလေးကျွန်တော်သဘောကျတယ်မော်နော်နောက်တစ်ချက်ကပါလဲဆိုတော့သူလုံးလုံးလုံးသွားတဲ့အခါမှာသူ့ရဲ့သင်္
အဲ့ဒါလည်းကျွန်တော်အရင်သဘောကျတယ်ပေါ့နော်ချင်းမြင့်နာကမှသူကအစီအလေးနဲ့ခွေးချောက်ကချင်းမြင့်နာပိုင်းနော်ဒါတနည်းအားဖြင့်ဒီတွင်မြင့်လက်နာပေါ့နော်ဆရာရဲ့ခုနကလိုကြီးစင်ကြားနည်းစနစ်တင်မှာသူရဲ့နေငန်းစာအောင်မြင်အောင်ရဲ့သူပါတာရအောင်မြင်အောင်ရဲ့သူရဲ့တောင်းတွေကိုသူဆွဲဆောင်သွားတယ်သူရဲ့ဆရာပြောက်ရဲ့ဖန်ဖို့အပိုင်းကိုကျွန်တော်သဘောကျတယ်ပိုင်းဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်နောက်ပြောရှင်လည်းကြည့်ရှိတယ်ဟုတ်ကဲ့မီးမလာသေးဆိုတော့ကျွန်တော်ပြောလို့ရတယ်ကျွန်တော်ကျောင်းသားတွေရဲ့ဒီပုံကြည့်မယ်ဆိုရင်ဟိုဒီကန်းစာရဲ့ပေးခြင်းနဲ့သတိပြုမယ်စဉ်းစားမယ်နားလည်မယ်တော့ချနိုင်တယ်ဆင်းနေနေသွားတာ။အဲဒါတို့နေနဲ့တငယ်ချင်းတွေကတော့ပြောပြ။ကလေးတွေကိုနေနဲ့ဆရာဖြစ်ပြတယ်အောင်ဖြစ်တဲ့အခါမှာကလေးတွေရဲ့မျက်နှာတွေအားလုံးကြီးပြတ်ပြီးတော့ရောက်နေတာ။ဒါဒီကလေးတွေရဲ့မျက်နှာတို့မျက်နှာနဲ့ပတ်သက်ပြီးတော့သိဝင်လာကြတယ်။ဒါကောင်းပါတယ်။တယောက်တော့ကလေးတော့ပဲကြံခဲ့တာဖြစ်တယ်။ဒီတန်းကိုခံစားခြင်းအပြင်လည်းဒီဖြစ်ရောက်တဲ့ထိုင်တဲ့အတွက်ကျောင်းသား50လောက်ရှိတဲ့အခါဖြစ်ပါတယ်။အဲဒီမှာကျောင်းသားရဲ့နော်2ယောက်လောက်ပဲတွေ့ရတဲ့နော်အားနည်းတွေကဒါတော့ပြီးတွေ့ရတဲ့ကြားရဲ့ဒီပြမှုပေါ်ပါတယ်။ဒါကောင်းပါတယ်။နောက်တစ်ခုကကျွန်တော်တို့သင်ပြတဲ့အခါမှာပါဠိတာတွေ့ရတယ်အခြေယူတာပေါ့။ညဝနာကလေးတွေရဲ့စိတ်ထဲမှာတော့ငါးချောင်းထောင်းတယ်၊လက်နှစ်ချောင်းထောင်းတယ်။ညဝနာအဲ့လိုကလေးတွေတွေ့ရတယ်။တွေ့တဲ့အခါမှာဖြစ်လို့ရှိရင်ဆရာတော်ဆုံးတွေကဘယ်လောက်လဲလို့ပြောလိုက်တဲ့အခါမှာများသူကလည်းငါးချောင်းဖြစ်နေတယ်။တော့နှစ်ချောင်းနှစ်ချောင်းထောင်းတဲ့ကလေးတွေကလေးကားပေါ့ကွာ။ဒါကိုလည်းဆရာကအကြည့်ပြုပြီးတော့ကတော့ကလေးတွေဆုံးဖြတ်ချက်ပြီးတော့ငါးမိနစ်နဲ့နှစ်မိနစ်ဖြစ်သလားဆိုတာပြောတယ်။နောက်တစ်ခုကကျွန်တော်တို့ဟုတ်ရုပ်ပုံကားတဲ့တထောက်ကိုတိုးတဲ့ပိုင်းလေးနော်ဆရာကပေးလိုက်တယ်ဒီကားလေးအိမ်ပုံစံလေးပေးလိုက်တယ်ကလေးတွေကိုပေးလိုက်ပေးလိုက်တဲ့အခါမှာပါဆိုကလေးကသတိပြုတယ်စဉ်းစားနေနော်စဉ်းစားတာတယောက်တော့ကလေးကဝီဝဲလို့မပြရချုပ်လားသိပင်လားအဲ့တော့ဒီကျောင်းကကျွန်တော်တို့ခြေလိုက်ပြီးမြို့ထဲမှာရှိတဲ့ကျောင်းလားနော်ခြေထဲမှာရှိတဲ့ကျောင်းချုပ်နဲ့သိပင်မကွဲတဲ့ကလေးကမျက်နှာလေးကအတိတာနော်ပေးရမေးကလေးကဘာပြောလိုက်လဲဆိုရင်ချုပ်လို့ရေးလိုက်ချုပ်လို့ရေးလိုက်တော့ဆရာကတော့ပတ်မှုပြနေတာပေါ့ကလေးချင်းညီလေးကသူချုပ်ရေးလိုက်တဲ့သဘောရှိပါတယ်ဒါလေးကိုလည်းကျွန်တော်တို့တွေ့ရပါတယ်နောက်ကတဲ့ကံမှုကြီးတော့အင်းတေးလေးကိုကလေးရဲ့ကံပါလေအဲ့ဒါနဲ့ဘယ်လိုဖြစ်နေလို့တော့ချေကိုအောင်းနေတာတဲ့ကလေးတွေဝေဝါးနေတဲ့မိဘတို့ကိုဆရာရဲ့ပြည့်စုံပုံကြီးတာအဲ့လိုဝေးလိုက်တဲ့ဘယ်လိုဆိုတဲ့တော့ဟောင်းနေတာတော့ဘယ်လိုဖြစ်နေလို့တော့ချေကိုအောင်းနေရတယ်အဲ့မှာကလေးကအဖြေကိုရသွားတယ်နောက်ကမှောင်နေလို့တော့ဘာလို့မှောင်တာလဲမိဘကိုဆက်ပြီးအားကြောင့်ပြောနိုင်တာလေတော့အဲ့မှာလည်းခုရှိပါတယ်အိမ်ကိုပြေးတဲ့အခါမှာကလေးတွေရောပြေးပြေးလို့ကအဲ့ဒါလေးတွေ့ရတယ်ဒါပေမဲ့နောက်တစ်ခုကရေအိမ်ကိုပြောတာเนาะကလေးကပြေးလိုက်တယ်နောက်အိမ်ကိုပြောနေရနေပြီးတော့ရေလို့ရေအိမ်ကရေအိမ်ကြောင့်လို့ပြောတဲ့အခါမှာဆရာရဲ့ပြည့်ဥ့တူညီလေးကောင်းတယ်အိမ်မင်းကလေးကတပီးကရေအိမ်ကိုပြောချင်တာလားအိမ်ကိုပြောချင်တာလားအိမ်မင်းကလည်းခုပြေးတဲ့အခါကလေးကရှင်းသွားတယ်ရေအိမ်ထဲမှာပေါက်နေချင်ဟာမိရဲ့ကိုကောင်းတယ်အေးဝင်ပါလေဆိုဒါလေးပါနောက်တစ်ခါကြားရဒီပြမယ်ညကောင်းတယ်ကျွန်တော်ပြန်ကြည့်နေတာညလို့ကျွန်တော်တို့ကြည့်လိုက်တဲ့ဗီဒီယိုကူရဲမှာတော့တနေငါတို့တပီလုံးကိုသွားတော့ပါရရင်ချုပ်လေးတစ်ခုကဂရီသားနဲ့လွယ်တော့အဆိုးတယ်နောက်ချုပ်မှတစ်ခါလုံးကျွန်တော်စောင့်ကြည့်တဲ့အခါမှာရရင်ချုပ်လို့ဘယ်လိုရေးတယ်နောက်ဘယ်လိုကချုပ်ရှင်းဆိုတာရေးတဲ့အခါအဲ့နှလုံးကြီးကကျွန်တော်ကပြင်းမရတဲ့အကြည့်တော့အဲ့ဒါလေးကိုတော့ကျွန်တော်တို့ဒါလေးပြင်းသေးသေးတယ်နော်တနေငါတို့ပြန်တော့ငါတော့မဖြစ်သေးတဲ့အားဒီလိုအဲ့တော့ပြန်ပြူလာတာပြောရတဲ့ကိုကြီးကရောက်ပြီအဲ့ဒါဆိုတော့ဒီတင်ကားလာနေတော့ပါခက်ခဲမယ်ရောက်ပြီကိုကြီးကချုပ်ရင်းတော့ဘွားချုပ်ရင်းရှင်းပါဘယ်မှာလဲဒါကြီးကတော့တော်တော်ကြီးကိုစိုးတဲ့ဟာကြီးဒါတော့ပြန်ပြူလာကျွန်တော်လည်းရောက်နေပြီဟုတ်ရပါတယ်ဒါဆရာအေးဆရာမအေးတွေတိမယ်လို့ကျမတို့ထင်ပါတယ်တခါလေချက်ရင်ကျမတို့ကလည်းစိတ်လှုပ်ရှားပြီးမှစကလုံးတွေမှားတတ်တယ်ဒါကြောင့်နောက်တစ်ခါသတိထားရမယ်ဆိုတော့သင်ခန်းစာလေးပေါ့နော်သင်ခန်းစာလေးအဲ့ဒါလေးယူလို့ရပါတယ်အဲ့ဒီလှုပ်ပြီးလိုက်ကိုကောင်းတာလေးဒါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီလှုပ်ပြီးကျွန်တော်သိနေနေလေးကျမတို့ကဟာဟာယူရီပြောတာကျွန်တော်တို့ကိုယ်တိုင်ကိုယ်တားပါနော်ရပြီလားရပြီလားအဲ့ဆိုရင်ဆရာကြီးဆရာမကြီးတို့ကျမလေးဗီဒီယိုပြဖို့ကမီးရမလာဘူးဆိုတော့ကျမတို့အဲ့လိုဟောပြောမယ့်သူရှိသေးလားမသိဘူးဒါလို့ဆိုကျမတို့7မိနစ်ပြည့်သွားပြီဆိုတော့နောက်ထပ်လိုက်ရအောင်နော်အော်ဟုတ်ဟုတ်ဟုတ်ကျမပါပြည့်လိုက်ဆိုဆရာရဲ့ဆက်ပုံးလေးပေါ့ဆရာမင်းတို့ပဲ7မိနစ်ညားလာတယ်ဒီကိုတလေးပြောခဲ့တဲ့အခါမှာကလေးတွေကိုတလေးကတန်းတင်ကြတယ်တင်ရတော့ကလေးကဆရာကိုပဲပူတီပြောလိုက်တာဖြစ်ဒါမှဆရာအတန်းကိုလဲပြီးပြောပါအတန်းကိုလဲပြီးပြောပါဆိုပြီးတော့တစ်ခါကလေးလည်းတတိပြေးပြောနေရတယ်သူချင်းရတယ်နောက်တင်ရိုးတဲ့ပြင်ကတော့ကျမတို့ဒီဘဝတော့တင်မှာဆိုင်ပေါ်မှာဒီပုံမှာအဲ့ဒါစီထားတော့သူချင်းရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဟာဟာဟာဒီကနေ့နေပြီဆိုရင်
မှန်လို့ကလေးတွေကသူတို့လုံးဆောင်တဲ့သူကိုကပြားမှရေးခင်းရတယ်ပြီးတော့နေရာမှာဆက်ခင်းရတဲ့သူတို့ကအားကြီးတော်နေရတယ်တွေ့ရှိရပါတယ်ဟုတ်ဟုတ်ကဲ့ပါကြည်ချင်โปรเซสจะเปลี่ยนพ่นออกมาป่ะเนาะใส่ตาแล้วล่ะไม่รู้ projector is need to open เนาะดูๆบาเว้ยเออฎับปုံนี้ต้องลงတော့ยาบาได้คือဒီมาจะมีเปลี่ยนลาနေเลยสรุปว่าจม่าโอเคโอเคဆိုင်စမကြီးတို့ဆွေးနွေးသွားတာတွေတော်တော်များများပြည့်စုံပါတယ်တော်တော်လေးကိုလည်းကျွမ်းကျင်ပါပြီတင်ရိုးတည့်ရဲ့အထာကိုလည်းတော်တော်လေးသိနေပါပြီเนาะအခုလည်းတွင်ပြင်လက္ခဏာရှင်းတာဟိုဘက်ကဒီကျေးကြီးတွေပြောတာတွေတော်တော်လေးပြည့်စုံပါတယ်အခုကျွန်မကတော့နည်းနည်းလေးပြန်ပြီးချုပ်มาပေါ့เนาะဟုတ်ကဲ့ဒီလိုစာရွက်ကြေးရပြီလားတားပြီးရဲ့ခါမှာရှာလို့ဒီထဲကိုကြေးတဲ့ที่ข้าวคว้าผู้ท้องท่านเนี่ยญาติสิเอชามเนชามเนี่ยเสร็จแล้วโหดีแท้มาแค่ตรงนี้เนาะเออไอ้เนี่ยตัวเนี่ยไอ้นี่โดดีลงเนี่ยด้วยถ้าเกิดอยู่เชิงตะล้ําอยู่เลยครับถามนี่ดิแม่อ้าวมาเนาะรอเนี่ยมาพี่เนี่ยแต่กูสั่งอะไรพี่แค่ไปแล้วนะဟုတ်ပြီဒီမှာခုနတီချာတို့လည်းပြောသွားပါတယ်အချိန်ပေါ့နော်အချိန်ကို time management လုပ်တတ်အောင်ကလေးတွေကိုလေ့ကျင့်ပေးထားတာကျမတို့ဒီမှာနှစ်ယောက်တရွဲရဲ့အချိန်နှစ်ယောက်တရွဲဆွေးနွေးမဲ့ကြာချိန်ကိုသတ်မှတ်တာပေါ့နော်အဲ့မှာဆရာကသူကိုယ်တိုင်သတ်မှတ်လို့လည်းရတယ်ဒါပေမဲ့ကလေးတွေကိုလေ့ကျင့်ပေးချင်တာကလေးတွေကိုသူတို့ဒါအချိန်ကိုစီမံခန့်ခွဲတတ်တဲ့သူတွေဖြစ်အောင်ပေါ့နော်ပြီးအဲ့လိုသတ်မှတ်တယ်အဲ့မှာတကယ်လို့ကျမတို့ဒါလေ့ကျင့်ပေးတာပေါ့ဒီလိုမျိုးအချိန်ကိုသတ်မှတ်ပြီးပြီဆိုရင်လည်းကျမတို့တတိထားရမှာကသတ်မှတ်တဲ့အချိန်ဥမာ5မိနစ်ဆို5မိနစ်ရောက်ပြီဆိုတာနဲ့ကျမတို့ကသူတို့ရဲ့ဆွေးနွေးခြင်းကိုဘာလို့ဖြစ်ဖို့လဲရပ်ပြစ်လိုက်ဖို့ပါပဲအချိန်ကတော့ဆရာ5မိနစ်ဆိုပြီးမှအရှိကြီးအချိန်ပေးထားတယ်ဆရာကမရပ်ဘူးပြောနေဆိုကလေးတွေကနောက်တစ်ခါကျရင်သူတို့လည်း queue site တော့မှာမဟုတ်ဘူးเนาะအဲ့ဒါကြောင့်မလို့ကျမတို့ကသတ်မှတ်ချိန်ရောက်တာနဲ့ဆွေးနွေးခြင်းကိုရက်ပြီးမှကိုယ့်ရဲ့လုပ်ငန်းကိုဆက်ပြီးမှသွားဖို့လိုပါတယ်ဟုတ်ပါပြီเนาะဒီလိုစနစ်တကျလှုပ်ဆောင်ခြင်းအပြင်ကလေးတွေဟာမိမိရဲ့သင်ယူလေ့လာမှုတွေကိုလည်းကိုယ်တိုင်မလုပ်လတ်တာလာလဲဆိုတော့စီမံခန့်ခွဲတတ်တဲ့သူတွေဖြစ်မယ်ကလေးလေးတွေဆိုတော့အချိန်ကတော့ခုနတော့ကလည်းရှေ့က3မိနစ်တော့5မိနစ်တော့ပြောတာပေါ့ဒါပေမဲ့ဟိုသူတို့ကမသိသေးဘူးလေဆိုတော့ဆရာကနေကြားကနေဒီလုပ်ငန်းကပဲအချိန်တော့ပေးနိုင်မလဲဆိုတော့နည်းနည်းပြောရတာတော့ရှိတာပေါ့နော်ဟုတ်ကဲ့တကလေးတွေက7မိနစ်တော့ခါလေးပြောတတ်တယ်ဆိုရင်ကိုကတော့ချင်းချင်းပြီးမှပြန်ပြီးမှဆုံးဖြတ်ပေးရတာတော့ရှိရနော်ဟုတ်ပြီနောက်တစ်ခုသွားမယ်Oh.
ဒီ မှာ ဆိုလို့ရှိရင် ကျမတို့က တင်ကြမှု တင်ကြတင်မှု ချင်းကန်နေ အစ်တစ်ကို ကျမတို့ တွေ့ရမှာ ဖြစ်ပါတယ် ဘာလဲဆိုရင် ခုနက ကလေးတွေက तू က အိမ်ထဲမှာ ချီရှိတယ် ဆိုတော့ तू သိတယ် ဒါ ဘာကြောင့် लै सोरा गो ठीक ले मा ले गा मती वु सो सिया गा एं गा बलो फिट नी लो ले लो मे दे खा सा रो एं गा तत नी लो लो कले टियाक गा फी दे नाउ टियाक गा सा मा हौ पु एं गा न्यपन नी लो लो फी दे एरी छें गा अयान अये जी दे छें मे बा फिस सो आइ छें मा कले डी मा अटोई डी अम्या जी पो ला दे तुरो मा सिन सा टियाक गा न्यपन नी लो ब्यो दे टियाक गा न्यपट दे लो ब्यो दे सो रो आइ छें मा तुरो अटोई डी अम्या जी पे पी अफी गा ले तू ओ अफी अमन म याव बु बो नो အဲ့ဒီအချိန်မျိုးကိုဆရာကဘာလုပ်လိုက်လဲဆိုလို့ရှိရင်ဒါအဲ့ဒီအချိန်ကကလေးတွေအရန်စိတ်ဝင်စားနေတဲ့အချိန်လိုမျိုးဖြစ်နေတဲ့အချိန်မှာဆရာကသူတို့ကိုတယောက်ချင်းကိုဖြေခိုင်းတာမျိုးမလုပ်တော့ဘဲနဲ့သူ့ရဲ့လုပ်ငန်းကိုရက်ပြီးမှကဲနှစ်ယောက်တော်တော်ပြန်ပြီးမှဘာလို့ကြလဲဆွေးနွေးကြဆိုပြီးအချိန်ဘလောက်လဲတစ်မိနစ်အချိန်တစ်မိနစ်ပေးမယ်နှစ်ယောက်တော်တော်ပြန်ဆွေးနွေးကြဆို
ုံးသွားမှာပေါ့เนาะအဲ့ဒီမှာဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်ဒါဆရာကအတန်းကိုထိမ့်လိုက်တယ်မြောက်သရဲကိုပြန်ပြီးမှလှုပ်ခိုင်းလိုက်တယ်အဲ့ဒီအချိန်မှာចောင်းသူတယောက်ရဲ့တင်ပြချက်ရှိတယ်ဟိုဘက်ကចောင်းသားចောင်းသူတွေတင်ပြတယ်ပြီးလို့ရှိရင်သူတို့မှာကိုယ်ပိုင်အတွေးတွေရှိတယ်เนาะကလေးတွေမှာအတွေးတွေပေါ်လာတယ်ပြီးတော့သူတို့ကအဲ့ဒီပုံမှာမှတစ်ခါနှစ်ယောက်တရွယ်ပြန်ပြီးပါလို့လိုက်တာလေဆွေးနွေးလိုက်တယ်အဲ့ဒီဆွေးနွေးချက်ပုံမှာမူတည်ပြီးကသူတို့ကနှိုင်းရှင်လာပြီခုနကတယောက်ကတင်ပြတဲ့ချက်ရှိတယ်သူတို့ရဲ့ကိုယ်ပိုင်အတွေးတွေရှိတယ်ပြီးရင်နှစ်ယောက်တရွယ်ဆွေးနွေးလိုက်တဲ့အချက်တွေရှိတယ်အဲ့ဒီအချက်တွေပုံမှာနှိုင်းရှင်ပြီးမှသူတို့ကအဖြေကိုပြဿနာကိုဘာလို့ကြတာလဲဖြေရှင်းကြတယ်အဲ့ဒီအခြေအနေမျိုးကိုကျမတို့က matter thinking ဆိုပြီးမှကျမဟိုပါပေါ့အစစ်မြင့်နဲ့တွေးခေါ်စဉ်းစားတွေးခေါ်မှုလို့ခေါ်တယ်အဲ့ဒါလေးဟာအရင်အရေးကြီးပါတယ်ကျမတို့ဒီလိုမျိုးကိုဖန်တီးပေးဖို့လည်းလိုအပ်ပါတယ်နော်ဟုတ်ပြီအဲ့ဒါဆိုတော့အဲ့ဒါဒီလိုမျိုးလောက်တာဟာဆိုလို့ရှိရင်နှစ်ယောက်တရဲလုံကားဟာတဲ့တယောက်ချင်းကိုအရှိထွက်ပြီးပြောခိုင်းတာထက်ပို့ပြီးမှပါဖြစ်လေထိရောက်တာပေါ့နှစ်ယောက်တရွဲဆွေးနွေးရတဲ့အခါကျသူတို့ရဲ့ထင်မြင်ယူဆချက်တွေကိုကလေးတွေကပြောဖို့အခွင့်အရေးပို့ပြီးမှရတယ်ဒါပြီးရင်ចောင်းသားအားလုံးဟာဒီဆွေးနွေးမှုမှပါဖြစ်လာနိုင်တယ်ပါဝင်လာတယ်တယောက်စီပဲခေါ်ပဲဆိုအဲ့တယောက်ပဲပြောခွင့်ရတယ်ဒါကြောင့်မလို့ကျွန်မအခုအမြင်ပြောတယ်အားလုံးကပါဝင်ဒီဆွေးနွေးခြင်းအားလုံးမှပါဝင်ရပါဝင်ဖို့လိုအပ်တယ်ပြီးလို့ရှိရင်နောက်တစ်ခုကဆရာရဲ့အထူးခြားတဲ့ဒီတင်ညိုတိအထူးခြားသူတွေကဘာလဲဆိုတော့အချိန်စီပြီးဆိုတာကိုအဲကျမတို့တမန်စာသင်ကျမတို့တမယိုးကျစာသင်ခန်းမှာဆိုလို့ရှိရင်တော့ပြန်ဆိုဆက်ပွဲကိုရေးလိုက်တယ်အချိန်ပြည့်သွားပြီပေါ့ဒါမှမဟုတ်ရင်လည်းအကျယ်ကြီးអော်လိုက်တယ်ပေါ့လက်ခုပ်တီးလိုက်တယ်အဲ့လိုမျိုးတွေလုပ်တယ်အခုကျမတို့က child center approach ပေါ့နော်ဒီကလေးလေးတွေကိုဒီ child center approach နဲ့တွားနေတဲ့အချိန်မှာအဲ့လိုမျိုးအမိန်ပေးတာမျိုးကိုမလုပ်တင်ပါဘူးမိန်ပေးပဲနဲ့ဆရာကဟို manager မှာလို့မျိုးပါလဲ timing ကိုခေါ်လိုက်တယ်5 4 3 2 1ဆိုပြီးမှအချိန်ကိုခေါ်လိုက်တယ်ဒါဒီလိုမျိုးလေးလေ့ကျင့်ပေးဖို့လည်းလိုအပ်တယ်ပေါ့ဟုတ်ပြီနော်အဲ့ဆိုတော့ကျမတို့ကခုနအမိန်ပေးတယ်ဆိုတော့ကျမတို့ကကြတော့ဟိုစစ်တပ်တို့ဘာလို့မှပဲတုံးနေပေါ့နော်အဲ့ဒါကြောင့်မလို့စာသင်ခန်းဟာဒီလိုနေရာမျိုးတွေနဲ့ပွဲပြဖို့ကတော့ဘာဖြစ်လဲလိုအပ်တယ်ဆိုတာလေးကိုပြောချင်ဟုတ်ပြီနော်နောက်တစ်ခုဆက်သွားမယ်哎呀把这些放进去你先把这些放进去给后面给我们一样就是这些鸡蛋了我们就标来ဒီမှာចောင်းទូលីយ៉ាဆ ਿਆ ឯងឆ្មៅលើတွေ့မှာပါခုနလည်းပြောတဲ့ထဲမှာလည်းပါပါတယ်ចောင်းទូលីយ៉ាတင်ပြတော့ဘသူ့ကိုပဲပြောပြလဲဆ ਿਆ ကိုပဲကျမတို့လည်းကျမတို့ထုံးကျမတို့လည်းအဲ့ဒီအပြုမူအဲ့ဒီခြေကာကိုကျမတို့ကပြောင်းလဲဖို့လို့ကိုလိုအပ်တယ်
ကိုယ့်ရဲ့ထင်မြင်ယူဆချက်ကိုပြောရင်အတန်းအားလုံးကိုကိုယ့်ရဲ့အတန်းသားချင်းတွေကိုပဲဘာလို့မလဲပြောဖို့ကျွန်မတို့လည်းအခုတိတိပဲပြောလို့ရှိရင်ဆီယမောက်ကိုပြောပြတယ်ဆီယမောက်ကိုပဲတိုင်တီးပြီးပြောတာပေါ့အဲ့ဒီဟာလေးကိုပြောင်းလဲဖို့လိုအပ်တယ်ပေါ့နော်ဆိုတော့ကျွန်မတို့ကကိုယ့်ရဲ့ထင်မြင်ယူဆချက်တွေကိုပြောလေပြောဖို့လိုအပ်တယ်ပြောလေပြောသင့်တယ်ဘာဖြစ်လဲဆိုတော့ကျွန်မတို့ကအခုကျွန်မတို့သွားနေတာကဒီမိုကရေစီပေါ့နော်ဒီဒီမိုကရေစီခက်ကြီးမှာဒီမိုကရေစီလူပေါင်းအဖွဲ့အစည်းမှာနေရင်ကိုယ့်ရဲ့ထင်မြင်ယူဆချက်ကိုခြံပြရမယ်ပြောပြဖို့လိုအပ်တယ်ဒါကြောင့်မလို့ကျွန်မတို့ကဒီဒီမိုကရေစီရဲ့ဟောပါပေါ့အလေးချင်ကောင်းတွေကိုကျမတို့စတင်ကန်းကနေစပြီးမှလေ့ကျင့်ပေးဖို့လေလိုအပ်တယ်။နောက်ကြောင့်ကလေးအားလုံးပါဝင်ပြီးမှကိုယ့်ထင်မြင်ယူဆချက်တွေကိုပြောပြရမယ်။အတန်းကိုပဲပြောရမယ်။နောက်အဲ့ဒီမှာတန်းကိုဆရာအဲ့ဒီအချိန်မှာဆရာကအာကလေးသမီးရောအတန်းကိုပြောပြလေတငယ်ချင်းတွေကိုပြောပြလေဆိုရင်ထပ်ထပ်ပြီးမှပြန်ပြောနေတယ်ပေါ့နော်။အဲ့ဒီမှာအတန်းចောင်းသားတွေကလည်းသူပြောနေတဲ့ဟာကိုမလုပ်နိုင်ကြလဲ။စိတ်ဝင်တစားနဲ့နားထောင်နေကြတာကိုတွေ့ရတယ်။နောက်ပိုင်းမှာចောင်းသားနဲ့ចောင်းသူတွေကလည်းနောက်ပိုင်းတီပြက်ွက်မှာမဟုတ်ဘူး။နောက်ပိုင်းပြက်ွက်မှာလည်းပါသေးတယ်။အဲ့လိုပဲတင်ပြတဲ့ခါကျရင်ဆီယမကိုပဲပြောပြနေတာပေါ့။အဲ့ဒါမျိုးဆိုရင်ကျမဆီယကတစ်ချိန်လုံးခဲတန်းသားတွေကိုပြောပြလေးဆိုပြန်ပြောတယ်။ဆိုကျမတို့စတဲ့ငားမှာလည်းဒီလိုမျိုးပဲကလေးတွေကိုဒီလိုအခြေအနေမျိုးဖြစ်လာရင်အတန်းသားကိုပြောပြဆိုတာပြန်ပြီးမှပြောဖို့တော့လိုအပ်တယ်။ပြီးလို့ရှိရင်ကျမတို့မှဟိုဟာဒီယူပုံတရာစာသင်ခုံတွေကိုစီစဉ်တာပေါ့အဲ့ဒါကလည်းကလေးတွေရဲ့ဒီပြောဆိုမှုကိုပို့ပြီးမှပါဖြစ်စေလဲလွဲကူစေဟိုဘက်ကတော့ကပြောလဲမြင်ရတယ်ကြားရတယ်ပေါ့နော်အဲ့ဒါလေးကလည်းအားသာချက်တစ်ခုပါဟုတ်ပြီနော်နောက်တစ်ခုဆက်သွားမယ်ဒါနော်သင်ရဲ့ဒီလိုပဲဘယ်လိုလဲဒါကဘာလို့လဲဒါကဒီလိုပြောမယ်ငွေကြေးကြီးကိုပြောပုံလေးကိုထောင်းလိုက်ထောက်တော့ငွေကြေးကြီးအားလုံးကိုပြောပြလိုက်တာဒီမှာကျတော့ကလေးကသူတင်ပြတာပေါ့နော်သူရဲ့ထင်မြင်ယူဆချက်ကိုတင်ပြတဲ့အခါမှာဘာလေးတုံးသွားလဲဆိုတော့ပုံလေးတုံးသွားတယ်ဆရာကသားပုံလေးနဲ့တကွသူကိုပြောလေးဆိုတဲ့အခါကျအဲ့မှာသူကပုံလေးကိုတုံးပြီးမှရှင်းပြတော့အားလုံးကဘာလို့ကြလဲစိတ်ဝင်စားကြတယ်နော်ပုံလေးနဲ့ဆိုရင်သူ့ရဲ့ပြောချင်တဲ့အကြောင်းဟာကိုလည်းရှင်းရှင်းလင်းလင်းနားလည်သွားကြတာပေါ့နော်ဒါကြောင့်မလို့ဒီလိုတင်ပြချက်တွေလုပ်တဲ့အခါမှာပုံလေးတွေကိုသုံးတာကပို့ပြီးမှထိရောက်တယ်ចောင်းသားတွေကိုလည်းအာယုံပို့ပြီးမှစူးစမ်းမှုရရှိစေတယ်ပေါ့နော်ဒါကြောင့်အဲ့မှာကလေးတွေကလည်းသူ့ရဲ့သူပြောဆိုတာကိုနားလည်းလည်တယ်ပို့ပြီးမှလည်းပါဖြစ်လဲအာယုံစိုက်တာပေါ့နော်အဲ့နောက်တစ်ချက်သွားမယ်ပါပြီကျမတို့အခုဒီစုထတန်းကနေစပြီးမှဆုံးဖြတ်ချက်ကတ်ကိုတေးသေးချာချာရေးရပါတော့မယ်အရင်တော့ကကျမတို့ပြီးတော့ပြီးပဲ grade 1 grade 2 meter ဆက်ပါတယ်ဘာဆက်လောက်ကြမလဲပါညာအကတ်ကလေးတွေနဲ့လေဟုတ်ပြီနော်အရင်တော့ကတတိယတန်းတော့ကလည်းပါတယ်ဒါပေမဲ့တိတိကျကျမပါဘူးအခုစုထတန်းမှာကြတော့သေးချာပါပြီအဲ့ဒါကိုနောက်ပိုင်းမှာကျမတို့လေ့လာရမှာနော်အခုကျတော့ဒါလေးပဲပြောမယ်အမဆုံးဖြတ်ရေးထားတဲ့ဆုံးဖြတ်ချက်ကတ်ကိုနိုင်ရမှာကတ်ထားလားအဲ့တော့တွေ့ရတဲ့အခါကလေးတွေအရန်ပါဖြစ်နေလေကြည်ပြောနေကြတယ်ကြည်နဲ့နေကြတာပေါ့နော်သူတို့ကပန်းပွင့်လေးရတယ်အဲဆိုတော့သူတို့ရဲ့ရေးသားတာကိုအတိမှတ်ပြုခံရတယ်ဆရာကမှတ်ချက်လေးနဲ့တကွရေးသားတော့သူတို့အရန်ပျော်နေတာကိုတွေ့ရတယ်နော်အဲ့ဒီဗီဒီယိုသင်ခန်းစာမှာပါတဲ့ဒီကလေးတွေဟာတဲ့ဒီလိုဆရာရဲ့မှတ်ချက်နဲ့တကွဆုံးဖြတ်ချက်ကတ်ကိုဒီလိုမျိုးတင်မုံပေါ်မှာကတ်တာဒါပထမဦးဆုံးစိန်ပဲဖြစ်ပါလိမ့်မယ်တဲ့နောက်ဆိုရင်တော့ကျမတို့ကအမြဲတမ်းဒီဆုံးဖြတ်ချက်ကတ်ကိုဒီလိုပဲရေးပြီးရင်
မှတ်ချက်လေးနဲ့တကွဘာလို့ပြရမှာလဲကတ်ပြရပါမယ်နန်ရန်ဒါမှမဟုတ်တင်မှုမှာကတ်ပြရမယ်လောက်ရမယ်ကျွန်တော်တင်ငန်းစာတစ်ခုပြီးတော့တိုင်းလောက်ရမယ်တင်ငန်းစာ16ခုရှိရင်ဘယ်နှခါကြုံရမှာလဲ16ခါပေါ့နော်ကလေးတွေမှာ16ခါအခွင့်အရေးရှိတယ်ဒီလိုဆုံးဖြတ်ချက်ကတ်ရေးခိုင်းတာကလည်းဘာလဲဆိုတော့ကလေးတွေကိုသူတို့ကိုဘာလဲအတူအေးတွေကောင်းစီဖို့သူတို့ကလေအဲ့ဒီခါမှာတွေးပြီးမှပါဖြစ်ရပြီလေရေးရပြီအတွေးကောင်းစီဖို့ရပြီးရင်သူတို့ရဲ့အရေးအသားလေးတွေကပို့ပြီးပါဖြစ်လာမလဲကောင်းလာမယ်အရင်ကပထမနှစ်ဆတုန်းကရေးတဲ့အရေးသားနဲ့နောက်နှစ်လည်းရောက်တဲ့အရေးသားတွေတော့သူတို့ရှင်ကြည့်လို့ရှိရင်သူတို့အရေးသားတွေပိုကောင်းဘာဖြစ်လဲဆိုတော့သူများရေးထားတာကြည့်ပြီးနောက်ခါကျတော့ငါလည်းတိတိပိုကောင်းအောင်ရေးမယ်ဆိုတဲ့အတွေးတွေနဲ့ရေးလာကြမှာဖြစ်တယ်ဒါကြောင့်မလို့တော့ဒါဆုံးဖြတ်ချက်ကသူများရေးထားတဲ့ဆုံးဖြတ်ချက်ကကိုဖတ်ရှုရတဲ့အခါမှာသူတို့ရဲ့တင်ယူလိုစိတ်ကိုလည်းပို့ပြီးပါဖြစ်စီလေဖြစ်ပေါ်စီတယ်ပေါ့တင်ယူလိုစိတ်ကိုပို့ဖြစ်စီလေးလာမှုကိုလည်းပို့ပြီးမှအားကောင်းစီတယ်ဒါကြောင့်ကျမတို့နောက်ဆိုရင်ဆုံးဖြတ်ချက်ကတ်ကိုသေးသေးချာချာပါဖြစ်ရမှာလဲသုံးရပါမယ်ဟုတ်ပါပြီဆိုတော့ကျမတို့ဒီဗီဒီယိုသင်ခန်းစာအပိုင်းကတော့ပြီးသွားပါပြီEducation Channel